တဲ့ဟာအပြစ်ပေးအရေးယူမှုတွေကနေကိလို့နေတဲ့အတွက်လူအခွင့်အရေးချိုးဖောက်မှုတွေကိုဆက်လက်ကျုလိုနေတာဖြစ်တယ်လို့လူအခွင့်အရေးလှောက်ရှားသူတွေကပြောဆိုလိုက်ပါတယ်တတဲ့အပြစ်ဆောင်ကိုတော့နုနုကတင်ဆက်ပေးထားပါတယ် ဒီနိမစာရောက်တဲ့ကုလသမဂ္ဂအမည်မြောက်အပိပီဆိုင်ရာလို့အခွင့်ရည်နဲ့အထိုင်မှနဲ့လူကုံတိခါနဲ့အညီလူလက်မြတ်တာချင်းစီလိုင်းမြားနဲ့အတူချီဆိုရက်စကဝိုင်းဆွေးနွေးပွဲမှာလူခွင့်ရည်လှရှားတူတွေကပြောဆိုကြတာဖြစ်ပါတယ်မြန်မာပြည်မအဖွဲ့ချုပ်မြန်မာနိုင်ငံ WLD အချို့ချို့အတူရည်မှုနောင်မုံဘိုကစတယာလူခွင့်ရည်ချူဖောက်နေတဲ့ပုံစံနဲ့ပဲတည်ပပြီးအခုလိုပြောပါတယ်၂၀၁၁မှပိုင်းကတည်းကဆိုလျှင်ထူးတစ်ပြည့်ဒီဆနာပလိုတပ်ဖြတ်တာတို့ဒီ อ๋อเหมือนไล่ตะเพียดน่ะမျိုးတော့ยั่วลုံจูมี้โชတာမျိုးတော့ပါတော့ဆိုတာก็ตะแกกโกสิทธิ์ป่วยဖြစ်တယ်ดิคอนฟลิกต์เซตติ้งนี่มาเป้อะเหมียซูจูล่นเข้าตาဖြစ်တယ်だเมอคูสโลชินธรรมงานโลใต้ตาเนี่ยกูตูอ่ะจูล่นตาဖြစ်တယ်ปะเนาะสอดิโลลูกคืนชูผ้อมมูดิโลลูกคืนจูล่นมูดิติแกสโลชินตัวละยัดดิก็ดินักงานตะกาเยยัดโพมูเหมี่ยวดิปะเนาะสิทธิ์เยซะโพมูตะဖြစ်มูก็สร้างขึ้นได้ยัดโพมูก็เหมี่ยวดิลูกคืนชูผ้อมมูดิဖြစ်တယ်สอดินี่ดิฉิ่งที่ตูอ่ะจูล่นคื้นตูบ่ဖြစ်โลยะนี่ตะเลสโลชินว่าตูอ่ะดีเต็ดลงเกียนโลคื้นปะเนาะ နေမှာกินโลกขွင်းกูตู่ย่านิเรตั้วจองโมโลดิเนบิฉิงที่โอตัวดิเอ่อเซเลจูโลเนน่ะผิดเด้บ่ลีเลษิมาสิททะหะอิญกะฉะลุอขุนเยชูผอมหมู่รี่โกโปบี้เจเจเปี้ยนๆเซเลลุสงลาหนิเด้โลเลสุบาดิสิททะกะลุอขุนเยชูผอมหมู่รี่โกเส็บปีจูลุนขွင်းย่านเนเรอตีกะอาจองเยนเนปัตตะปีน้อมมุหมูกะอขุโลเส็บเปียวบาดิโตวะตะตหลงโกอินฟินิตี้บ่เนาะเป็ดแตเปเชยเนมากินลุดเด้ ဟာခွေဒီခွင့်ထူခံပြနေတာပေါ့နော်တို့တို့ကျူးလို့လဲလေခွင့်လေးကျူးချဖို့မှုတွေကိုတို့တို့ကျူးလို့နေလေတို့ကိုထီရောက်တဲ့ပြစ်ပြေရေးယူမှုတွေကဘာမှဘသူမှမလို့ပေးနိုင်ခဲပီတွင်ဥပဒေရကလည်းဒီဒီကျူးလို့နေသူကိုဘာမှထီရောက်တဲ့ပြစ်ပြေရေးယူခြင်းတွေမပေးနိုင်ခဲတယ်လို့မျိုးကျမတို့ရဲ့နိုင်ငံတကာရဲ့ဥပဒေရကိုကျမတို့ကြည့်မယ်ဆိုလို့ချင်းလေကျူးလို့နေသူတွေရဲ့ accountability တာဝန်ယူမှုတာဝန်ခံမှုကိုကျမတို့ကအများကြီးမလို့ဆောင်နိုင်ခဲတဲ့အတွက်ကြောင့်မလို့လုံဆောင်ဖို့တွေပြက်ကွက်ခဲတဲ့အတွက်ကြောင့်မလို့ဒီလူတွေကဒီနေ့ဒီအချိန်ထိကိုဆက်ပြီး ကျွလွန်တာဖြစ်တယ်ဒီလိုအပြစ်ပေးအေးရယူမှုတွေရနဲ့ကင်းလွန်နေရဆက်တကောအပြစ်ပေးအေးရယူနိုင်ဖို့လှောက်ဆောင်နေတဲ့လို့လဲအမျိုးသက်ညွရဲ့အစိုးရ NUG လို့အခွင့်ရေးဆန်ရွင့်ကြီးဌာနပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းကပြောပါတယ်တိုက်ပွဲစစ်ပောင်းနေညင့်လာတယ်1027 operation now 啊အီဒူလူတူကိုပြစ်ပတ်ထားပြီးတိုက်ခိုက်မိရှုချက်တယ်စစ်ရအားသွေးမှုလဲပြုတ်လာပါတယ်ဒီဟာနဲ့ပတ်သက်လို့ ကျွန်တော်တစ်ဖက်မှာအန်ယူဂျီအစိုးရနဲ့ဒါရီကိုကာကွယ်နိုင်မှုအတွက်တန်တပန်နီကာကွယ်ရင်းအရဖက်အွ့ချုပ်ကြီးစီပွားရေးပြဿနာဆရတဲ့အဒီလန်းနေနဲ့ရို့ဆိုကျွန်တော်တို့လှုပ်ဆောင်ရဲရှိပါတယ်အာနာရှင်စနစ်ခုလုံးချုပ်ငင်းမှုအတွက်တခြားသောလက်တွဲပေါ်အဖွဲ့အစည်းအားလုံးနဲ့ခိုင်ခိုင်မာမာလက်တွဲပြီးတော့အချမ်းဖက်စနစ်ခုလုံးကိုဖြိုဖျက်နိုင်မှုအတွက်ဂျူပန်ဆောင်ရွက်ရဲရှိပါတယ် စတိုင်ရလူအခုရချောပေါမလို့ကိုအရှင်ကစီရဲ့ပတိပခါတွေဖြစ်ွားနေတဲ့တိုင်းရင်းသားဒေတာတွေကဒေတာခံတွေတာခန်းစက်ခေရတာပါ။ဇာဘမေနာသောင်းနဲ့စတိခွနိစေအနာတေဗီရေနောက်မှာတော့ပြည်နေတဲ့တိုင်းဒေတာကြီးတော်တော်များများမှာစစ်တက်နစ်တော်လိုက်ရအဖွဲအစီရချ၊ချိန်ပွေရုတ်ပင်သပ်စွာဖြစ်ပေါ်လာခဲ့ပြီးချိန်ပွေဖြစ်ပေါ်တဲ့ဒေတာကလူထုတွေကိုစစ်တက်ကဖန်ဆီးတာ ရင်ပန်နေစတာတပြတ်တာလူသားတိုင်းကပြုတ်လုတာနေအင်တွေကိုမြေစုဖြစ်စေတာစတဲ့လူအခုရချူပေါမှုအမျိုးမျိုးတွေကိုလှုပ်ဆောင်လာခဲ့ကြပါတယ်